ตะชิ้นอย่าတော့အဲ့လိုမျိုးလေးဆိုလိုက်တယ်ပေါ့เนาะတော်တော်ဖြစ်တော်တော်ဖြစ်တော်တော်ဖြစ်နေလို့ပါအဲဘာဖြစ်တယ်ညာဖြစ်တယ်ပေါ့เนาะကို့အကြောင်းရောက်ရေးထားတဲ့အတိုင်းပဲငါအတက်က30ကျော်တဲ့ဖေးရင်တွေလည်းမနိုင်တော့ရရီယာတွေလည်းမနိုင်တော့အကုန်ဆရာအားလုံးနဲ့လက်တွေလျှော့သွားကြတယ်ပေါ့เนาะ ချင်းလေးရကြတော့လေမိုင်လေးကအခုပေါ့နော်တေးဆရာလေးပေါ့နော်တယောတဲ့အခုနာမည်ပြောင်းအောင်မယ်လို့ပြောတယ်သူကလေတေးဆရာလေးတော်တော်တော်တယ်အိုက်ကလေးကအိုက်ကလေးရေးပေးထားတာအခုပေါ့နော်တော်တော်ဖြစ်ဆိုတဲ့ဟာလေးအပ်လိုက်တယ်အပ်လိုက်ပြီးဆိုတော့အခုကကြတော့ဒါရိုက်တာပြေဖြိုးနိုင်တဲ့ရှိုက်ထားပါတယ်အဲ့ဒါလေးထွက်ဖို့ရှိပါတယ်အကကတော့ ยังคงไวจีเอ็นเอ็กซ์เกลไอ้ไอ้คลีนี่มาเลยเนี่ยป่ะเนาะกะได้ก็เลยสอมันแน่เปลี่ยนย้ายแม่เลยดีนี้มาป่ะเนาะกะได้ก็เลยสอมันแน่เปลี่ยนย้ายผิดเลยป่ะเฮ้อเอามาป่าวอ๋อไม่ก็สอว่าบอสควายเนี่ยบิวลงมาจ้ะไอ้หลูမျိုးเฉาะแปดတွေเนี่ยโอ6แปดတွေเนี่ยป่ะเนาะไอ้หลูမျိုးกระโดดไอ้หลูမျိုးเนี่ยป่าแม่ป่ะเนาะมาป่าวอกูหาจ้ะรออ๋อป่ะเนาะเมนคลีတွေเนี่ยยิไปย้ายไล่เลยกูอ่ะเนี่ยกูหนีปู่
interview มา கோ ஆ பானோ கோ அ மன்னங்க லூ ரிய ထင် நீ ஜாအောင် மே பானோ கோ ஹா ஜீசா မရှိ லோ ဒီ சோ ஈ ஆ ஹோ ஆ பானோ ஹோ லிட் ஜோ வா பானோ டோ டோ ဖြစ် நீ அலோ ထင် மா மဟုတ် பாவோ ခါ ச நீ ஆ மாய் ஆ சோ லே கோ ပြော ஜின் நா ஹோ ပြော ஜின் நா ဘယ်လို லே சோ தாமே တချင်းအရာပေါ့နော်တချင်းအရာတော့အဲ့လိုမျိုးလေးဆိုလိုက်တယ်ပေါ့နော်တော်တော်ဖြစ်တော်တော်ဖြစ်တော်တော်ဖြစ်နေလို့ပါအဲဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော်အဲ့လိုလာတော့အဲ့လိုထွက်တဲ့ခါကြလို့ရှင်တော့အားပေးပါဦးလို့တချင်းလေးကတော့ तू ကတော့ဘယ်လိုပြောရမလဲအဲ့ဒီခလေးလေးကတော်တော်တော်တယ်ရေးထားတာပေါ့နော် तू ကဘာလဲဆိုတော့ကို့အကြောင်းအရာကိုရေးထားတဲ့အတိုင်းပဲငါအသက်က30ကျော်တဲ့ဘေးရင်တွေလည်းမနိုင်တော့ဘူးရတရာတွေလည်းမနိုင်တော့ဘူးအကုန်ဆရာအားလုံးနဲ့လက်တွေလျှော့သွားကြတယ်ပေါ့နော်အဲ့လိုမျိုးတငယ်ချင်းတွေကလည်းမေးအဲ့ဒါတော့တကယ်ပါတငယ်ချင်းတွေကတော့နင်ဟဲ့နင်အဲ့လိုမျိုးပေါ့နော်ဘယ်တော့လောက်ပေါ့ဟိုဟာဖြစ်မလဲအဲ့လိုမျိုးမေးတဲ့အကြောင်းအရာလေးအဲ့ဒါလေးတွေအချင်းထဲမှာထည့်ဆိုထားပါတယ်ကို့ကိုတိနေလို့ရေးပေးထားတယ်ကိုကလည်းပြောပြရတယ်ပေါ့နော်ဒီလိုလေးလိုချင်တဲ့မောင်လေးရဲ့ဆိုပြီးအဲ့တေးရေးဆရာလေးတေးချာလေးအမအိုပေါ့နော်အဲ့လိုမျိုးလေးရေးပေးတယ်အဲ့တေးရေးဆရာလေးနဲ့မရတော့တယောလို့ခေါ်ပါတယ်မောင်လေးအဲ့လိုတော့မျောမလင့်ထားကိုကတော့လေကိုလှုပ်ပြတဲ့ပေါ့နော်ကိုဘယ်လိုပြောရမလဲကိုဒါတစ်ခုကိုလှုပ်ပြလိုက်တယ်လှုပ်ပြလိုက်တဲ့ဟာကိုပေါ့နော်အဲ့လိုမျိုးပြိတက်ကိုတိစေခြင်းနဲ့အဲ့လိုမျိုးပဲလှုပ်ဖြစ်ပါအရေးဓာယုတစ်ခုကိုမျောလင့်ထားဦးတခါတလေကိုမျောမလင့်ထားတဲ့ဟာဖြစ်သွားတာရှိတယ်ကိုဒီဘာလဲမမထားတော့ဆိုလို့ရှိရင်အမှန်တမ်းပြောလို့ရှိရင်ဒါဝေကြီးပေးတာဝေကြီးပေးရချိန်မှာကိုကလေမောင်လေးမဆိုချင်ဘူးဘာတချင်းလည်းမသိဘူးမမမကြိုက်ဘူးပထမဟိုအဆွေးတချင်းလေးကိုကြိုက်တယ်အဲ့အဆွေးတချင်းလေးရကြတော့ဟိုကမဖြစ်ပဲနဲ့ဒီပေါ့နော်မမထားဒီကပေါက်သွားမမထားကိုကမထင်ထားဘူးရိုက်ဆိုလို့ဒါရိုက်လိုက်တာကွက်ကွက်ကွက်နဲ့ရိုက်လိုက်တယ်အဲရိုက်လိုက်ပြီးတော့ကိုကထုတ်လိုက်တယ်ထုတ်လိုက်တဲ့အချိန်မှာပဲဒီဟာလေးကပေါ့နော်မထင်မှတ်ပဲနဲ့အဲ့လိုမျိုးပေါ့နော်ပေါက်သွားတယ်ပေါ့နော်ပေါက်သွားတယ်ဆိုတော့မိုင်လေးပြောချင်တာကတော့ဘယ်အရာုံမှတော့ကိုကတော့ကြိုတင်မှန်းမစထားဘူးတခုကငါဒါဖြစ်ရမယ်ဖြစ်ရမယ်ဖြစ်တဲ့ဟာဖြစ်ချင်မှလည်းဖြစ်လာမယ်မဖြစ်တဲ့ဟာကလည်းမဖြစ်တဲ့ဟာကလည်းဖြစ်သွားရတယ်လေရှိရဲဆိုတော့ဘယ်ဟာမှလောကမှာပေါ့နော်အဲ့လိုမျိုးတည့်ရတည့်ဟိုပုံမှန်ပေါ့ပုံသေးကြီးပေါ့နော်မတွက်ထားပါဘူးမောင်လေးအဓိကကတော့ဟိုအမမိုင်လေးကိုဒါလေးအသက်ဆန်းလေးဖြစ်သွားအောင်ပေါ့နော်အခါတိုင်းလိုမျိုးခါတိုင်းဆိုလို့ရှိရင်မင်းသားပါရတယ်ခါတိုင်းဆိုလို့ရှိရင်ဘလူပါရတယ်အဲ့လိုမျိုးပုံစံအားနေပြီးတော့ဟိုကိုတူးလေးတဲ့ပေါ့နော်အဲ့လိုမျိုးမင်းသားမပါတော့ဘူးကိုတွဲသမ ्या တွေကလည်းအကုန်လုံးမင်းသားတွေကြီးပဲဒီအရှိဒီဝေးမှာပေါ့နော်ရိုက်ထားတာဆိုအခုဟာလေးကြတော့မတူတဲ့ဟာလေးကိုတူးတဲ့အဲ့လိုမျိုးပုံစံလေးပေါ့အဲ့လိုမျိုးရိုက်ထားတာပေါ့နော်ဟုတ်ကဲ့ရှိုင်းမှာအသားမဲသွားတယ်အသားမဲဆိုတော့ဖြစ်ချင်တော့ sunscreen မလင်းလိုက်ဘူးပေါ့နော်ကိုကလည်းအဲ့လောက်ထိလည်းနေပူမယ်လည်းမထင်တာဘူးသူကနေပူကြီးထဲမှာရိုက်ရတာလုံးဝကိုမှားရင်မှားတဲ့အချိန်ကိုပြန်ပြီးအစကနေပြန်ရိုက်ရတာဆိုတော့တော်တော်တော့အသားလေးကကွက်ပြီးမဲသွားတယ်ပေါ့နော်အဲ့လိုမျိုးပေါ့နော်လက်မောင်းနေမှာပေါ့နော်မျက်နှာဆိုလို့ရှိရင်လည်းโอ้บลูပြောရမလဲမဲွားတယ်ပေါ့เนาะမျက်နှာတော်တော်မဲွားကိုကပေါ့เนาะအဲ့လိုမျိုးပီယာပီလှုပ်ထားတာဆိုတော့ဟိုကိုကအဲ့လိုမျိုးနေပူထဲကိုထွက်ရလိုက်တဲ့အခါမှာအဲ့လိုမျိုးသုံးဆပို့ပြီးတော့ဟိုဟာဖြစ်သွားတယ်ပေါ့เนาะနည်းနည်းအဲ့လိုနေလောင်တဲ့အကွက်တွေအမဲအကွက်တွေဖြစ်သွားတာပေါ့เนาะမောင်လေးဟုတ်ဟိုမိုင်လေးကိုချစ်တဲ့ပေါ့เนาะချစ်ပရိသတ်တွေအားလုံးပေါ့เนาะကဲကိုကလည်းအခုချိန်မှာလည်းအပြိုကြီးဖြစ်နေတဲ့အတွက်ဒီအပြိုကြီးရဲ့ကိုစားပြုအပြိုကြီးဟုတ်ဘူးအကုန်လုံးအပြိုကြီးရေဆိုတာတကိုယ်တည်းအဲ့လိုမျိုးတောက်ပဖို့အတွက်ဖြစ်နေကြတဲ့လူတွေပေါ့နော်ပြောချင်တာကတော့ဟိုတချင်းလေးကတော့ဘယ်လိုပြောရမလဲအရန်ပေါ့နော်အဲ့လိုမျိုးတော်တော်ဖြစ်ဆိုတဲ့နေရာလေးကတော့ဖြစ်တယ်ဒါပေမဲ့ကိုကအရန်လှပနေရပေါ့နော်ကိုကတောက်ပနေတဲ့မျိုးသမီးပေါ့အဲ့အကြောင်းလေးဆိုထားတာပါဟုတ်တယ်